အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့အသီးအရွက်နဲ့ရေကိုပဲ10ရက်စားသုံးတဲ့လူငယ်လေးတွေကဘရင်ပွဲတော်စာကိုစားတဲ့လူငယ်လေးတွေရဲ့မျက်နှာထက်ဘာကြောင့်ပိုပြီးတော့အစင်းလှနေကြတာလဲဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနေဘုခဒ်နေဇာမင်းဟာဘာဘူးလုံနိုင်ငံကိုယူရပြည်ကနေမင်းကြီးမင်းသားလေးတွေခေါ်ဆောင်သွားတဲ့အခါသူတို့အထက်ကအကျမ်းမာဆုံးအထက်မြတ်ဆုံးသူတွေကိုရှာရွေးထားဖို့မိမဆိုးအုပ်အာရှပေနတ်ကိုပြောပါတယ်အဲ့ဒီလူငယ်လေးတွေကိုဘာဘူးလုံနိုင်ငံမှာအရေးပါတဲ့မင်းအရာရှိတွေဖြစ်လာဖို့3နှစ်လေ့ကျင့်ပေးမှာပဲဖြစ်ပါတယ်ဒီလူငယ်တွေဟာခါလဒဲဘာသာစကားကိုဖတ်တက်ရေးတက်ပြောတက်ကြရပါမယ်ဘရင်ပွဲတော်အစာကိုစားကြရမှာပဲဖြစ်ပါတယ်ဒီလူငယ်တွေထဲကယူရအမျိုးသား၄ယောက်ဖြစ်တဲ့ဒိုင်ယေလဟာနနိမိရှေလအာဇရီတို့လည်းပါပါတယ်အာရှပိနကဒိုင်ယေလကိုဘေဒရှာဇာဟာနနိကိုရှာဒရက်မိရှေလကိုမေရှက်အာဇရီကိုအဘေဒနေကောဆိုပြီးနာမည်အသစ်တွေပြောင်းပြီးလိုက်ပါတယ်ဒီလူငယ်တွေကဘုရားသခင်ရဲ့စကားကိုနားထောင်ဖို့စိတ်ပိုင်းဖြတ်ထားကြပါတယ်ဘရင်ပွဲတော်စာရီထဲမှာထာဝရဘုရားရဲ့ပြည့်ညက်အရမတန်ရှင်းတာတွေလည်းပါလို့မစားသင့်မှန်သူတို့သိပါတယ်ဒါကြောင့်အာရှပိနက်ကိုဘရင်ပွဲတော်စာကိုကျွန်တော်တို့မစားပြရစီနဲ့လို့ပြောတဲ့အခါအာရှပိနက်ကမင်းတို့မစားလို့မကြမ်းမာမတန်ဆွမ်းဖြစ်ရင်တခြားလူပြိုတွေရဲ့မျက်နှာလောက်မလှရင်ငါရာဇဝတ်မှုတင့်လိမ့်မယ်ငါစတော်ကဲကိုကြောက်တယ်လို့ပြန်ပြောလိုက်ပါတယ်ဒီအခါဒိုင်ရင်လကအကြံတစ်ခုရလိုက်ပါတယ်ဒါနဲ့စတော်ကဲကိုဒီလိုသွားပြောပါတယ်ကျေးဇူးပြုပြီးကျွန်တော်တို့ကိုအသီးရွက်နဲ့ရေပဲ10ရက်ကျွေးပြီးတော့ဘရင်ပွဲတော်စာကိုစားတဲ့အခြားသူတွေရဲ့မျက်နှာနဲ့နှားရှင်ကြည့်ပါလို့ပြောတော့စတော်ကဲတဲ့သဘောတူလိုက်ပါတယ်ဒါနဲ့10ရက်စမ်းသက်ပြီးတဲ့အခါဒိုင်ရင်လနဲ့သူ့တငယ်ချင်း3ယောက်ကအခြားလူငယ်တွေရဲ့မျက်နှာထက်ပိုပြီးအစင်းလှနေကြပါတယ်။ဘုရားသခင်ကအဲ့ဒီလူငယ်4ယောက်ကိုသိပ္ပံအသက်ပညာတွေကိုနားလည်နိုင်တဲ့ဉာဏ်သက်တိကိုပေးသနာပါတယ်။ဒိုင်ရင်လကိုလည်းပြားတဲ့ယူပါယုံနဲ့အိမ်မက်အမျိုးမျိုးကိုနားလည်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံစေပါတယ်။တင်နန်းကာလပြီးသွားပြီးနန်းတော်ကိုတွန်းဖို့အချိန်ရောက်တဲ့အခါအာရှပိနတ်ကလူငယ်တွေကိုနေဘုခဒ်နေဇာစီခေါ်လာခဲ့ပါတယ်။မင်းကြီးကအားလုံးနဲ့စကားပြောကြည့်တဲ့အခါမှာတော့ဒိုင်ရင်လဟာနနိမိရှေလာအာဇရီတို့ဟာပူညံကောင်းနေမှန်းကိုသတိထားမိသွားပါတယ်။ဒါနဲ့နန်းတော်မှာသူတို့ကိုအမှုထမ်းစေပါတယ်။အရေးကြီးတဲ့ကိစ္စတွေပေါ်လာရင်ဘုရင်ကသူတို့နဲ့တိုင်ပင်ဆွေးနွေးပါတယ်။ထာဝရဘုရားကသူတို့ကိုဘုရင်ရဲ့မာကုပညာရှိဘေရင်တက်များအားလုံးထက်ဉာဏ်ပညာပိုရှိစေပါတယ်။ဒိုင်ယေလဟာနနိမိရှေလာအာဇရီတို့ဟာတခြားနိုင်ငံကိုရောက်နေပြီမဲ့ထာဝရဘုရားကိုပဲကိုးကွယ်ရမယ်ဆိုတာကိုသူတို့ကောင်းကောင်းသိကြပါတယ်။အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ